ခလေးတွေရဲ့ပြုမှုတစ်ခုကြောင့်မျက်ရည်ကျခဲ့ရတဲ့မိမိခိုင်းအလုံးမဲမင်္ဂလာပါရှင်ခိုင်နှွေးဟာစွပြစ်ခင်ရတဲ့ကလေးရောက်တရားကြောကိုမိဘမဲ့ကရားဖွင့်ပြီးပြုစုဆောက်ရှောက်ပေးနေတဲ့ပရိုက်တာမင်းသမီးကြီးတူဖြစ်ပါရင်အခုဆိုရင်တော့ကလေးတယောက်စွပြစ်ခင်ရတာကိုတွေ့ပြီဆိုတာနဲ့လူတိုင်းကခိုင်နှွေးကိုသာတတိယပြီးတော့ဆက်သွယ်ကြပါရင်ခိုင်နှွေးကကလေးတွေကိုရက်သားရွယ်လာသားရွယ်ကလေးကဆောက်ရှောက်လာခဲ့သူဖြစ်ပြီးအချို့ကလေးတွေကစောင်းတက်တဲ့ရွယ်ကိုရှောင်နေပါပြီ။တရင်ကျော်မှာတော့ကလေးတွေဟာမိမိခိုင်ကိုကြောခဲ့ကြပါရင်မိမိခိုင်ကကလေးတွေကတော့တာကိုခံယူတာဒီတစ်ချိန်နဲ့ဆိုရင်တော့၄ချိန်မြောက်ရှိပြီဖြစ်ပါပြီ။အရှင်ကတော့ကလေးတွေကတော့ရင်ပျော်ရွှင်ပြီးတော့မြည်မကြခဲ့ဘူးပါဘူး။ဒီတစ်ချိန်မှာတော့အရှင်တို့ကကတော့တာနဲ့မတူဘဲနဲ့ပီတိမြည်ရီတောင်မှကြခဲ့ရပါပြီ။ကလေးတွေကကတော့ချိုးကိုညီညာတီးဆိုပြီးတော့မိမိခိုင်ကိုကတော့ခဲ့ကြပါပြီ။တရင်ချုံမှာလူကြီးတွေပေါ်ကတော့တဲ့အချင်းကိုတော့ခိုင်နေဝေးဟာအရှင်ကလေးကအချင်းလုပ်ပေးထားပါပြီ။ကလေးတွေကိုငငယ်ကလေးကရင်ကျေးလီမာတင်နေဓမ္မစကူတို့မှာတက်ရောက်တင်ကြားစီခဲ့တာကြောင့်ကတော့ချိုးတွေကိုလည်းရှာနေပါပြီ။ဖျားကြောတဲ့အခါမှာထီချင်း၅ပါးနဲ့ကြောရမယ်ဆိုတာတွေကစကလေးတွေဟာတည်နေတာကြောင့်ခိုင်နှွေးဟာပီတီဖြစ်နေရပါတယ်။တရင်ကျော်မှာတော့ခိုင်နှွေးရဲ့ကလေးတွေဟာပစိုးလေးတွေလုံးကြီးလေးတွေဝတ်ပြီးတော့ညီညာကြောကြပါတယ်။ကြောခင်ရချိန်မှာပီတီကဘာနဲ့မှမလဲနိုင်ခဲ့ပဲမမေတယောက်အနေနဲ့ဂုဏ်ယူခဲ့ရပါတယ်။ခိုင်နှွေးဟာကလေးကိုကိုယ်တိုင်မမွေးဘူးပဲလေမိခင်ပြတာကတော့အပြည့်ရှိသူဖြစ်ပါတယ်။သူပြုစုခဲ့တဲ့ကလေးတွေကစကားတွေပြောတတ်ပြီးကြောတဲ့ရွယ်ထီလျှောက်လာခဲ့တာကိုခိုင်နှွေးကိုယ်တိုင်အံ့ဩခဲ့ရပါတယ်။နှုတ်တတဲ့ရွှေကနီအခုရွှေတီကြီးပြင်းလာပြီးမမေလို့ခေါ်ကကြော့နေတဲ့ကလေးတွေကိုကြည့်ရင်ခိုင်နှွေးဟာမြေရဲ့ကြာနေရပါပြီ။အရှင်ကတော့ခိုင်နှွေးဟာကလေးတွေကိုမမြတ်အရွယ်ရောက်စေချင်ပါပြီ။ကလေးတွေဟာမျက်စိရှိမှနေတဖြည်းဖြည်းနဲ့အရွယ်ရောက်လာတာကိုမြင်လာခဲ့ရပြီးတော့တဖြည်းဖြည်းချင်းပဲကြီးပြင်းလာစေချင်ပါတော့တယ်။ကလေးတွေကခိုင်နှွေးကိုကြော့ပြီးတဲ့ပြင်အမင်းရဲ့မြေတားတွေကိုရေးဆက်ထားတဲ့သချင်းကိုလည်းတီးဆိုပြပါသေးတယ်။တချင်းတွေကိုလည်းလိုက်ဆိုတတဲ့ပြင်အမိကိုလည်းပျော်ရွှင်အောင်လုပ်ပေးနိုင်တာကြောင့်ခိုင်နှွေးဟာခုတွေကမျက်နှာပန်းလာပြီးဂုဏ်ယူနေရပါပြီ။ခိုင်နှွေးရဲ့ကြာကိုလာသူတိုင်းကလည်းကလေးတွေကလိမ်မာလိုက်တာဆိုပြီးတော့ချီးကျူးကြပါပြီ။ကလေးတွေကမတထောင်ပွားကလေးတွေဖြစ်တာကြောင့်မတူညီတဲ့အကျင့်စရိုက်လေးတွေလည်းရှိကြပါပြီ။ဒီချင်းတွေကိုခိုင်နှွေးကမြတ်တာနဲ့ပဲသွန်သင်တာကြောင့်အခုဆိုရင်တော့ကလေးတွေဟာအရန်လိမ်မာနေကြပါပြီ။ကလေးတွေဟာခိုင်နှွေးကိုအမေတယောက်ဖြင့်လက်ခံလာပြီးတီးတက်မှုလေးတွေရှိလာခဲ့ပါပြီ။အချို့ကလေးတွေကခိုင်နှွေးကိုဂယူးဆိုင်တက်ပြီးတော့အရေးတကြီးကြီးနဲ့ဆောက်ရှောက်တတ်ပါပြီ။ခိုင်နှွေးဟာကလေးတွေနဲ့ရင်းနှီးအောင်လို့နန်းတက်တဲ့အကျင့်လေးတွေကိုလည်းလုပ်ပေးထားပါပြီ။မုန်းနေဝေးတဲ့အခါလှေကားပေါ်ကနေဆင်းလာတဲ့အခါနန်းတက်တဲ့အကျင့်လေးတွေလုပ်ပေးထားလို့ကလေးတွေနဲ့အမေကြားမှာရင်းနှီးမှုတွေရှာလာခဲ့ပါပြီ။တရင်ကျော်မှာမိခင်ကိုကြောခဲ့ကြတဲ့ခိုင်နှွေးနဲ့ကလေးတွေကိုလိမ်မာတဲ့ကလေးတွေဖြစ်ချီကျူးနေကြပါပြီ။ကလေးတွေတွင်အချိန်တွေပေးပြီးဖြတ်သန်းနေတဲ့ခိုင်နှွေးပေါ်ပရိသတ်ကြီးရဲ့အမြင်လေးကိုလည်းပြောခဲ့ပေးပါအောင်နော်။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အမှုပညာရှင်ရဲ့တဲ့င်းတွေကိုပုံမှန်တင်ဆက်ပေးနေတဲ့ကျမတို့ရဲ့ပေးလေးကိုလည်း like and follow လုပ်ခဲ့ပေးဖို့အတွက်မမေ့ပါနဲ့ဦးနော်။အားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းကိုစိတ်နှလုံးရှင်လန်းချမ်းမြေကြပါစေရှင်။